ကျမရုတ်တရက်အိမ်မက်ကနိုးလာတဲ့အချိန်မှာအခန်းထဲကစကားတန်တွေရက်တန့်သွားတယ်ဘေးနားမှာရှိနေတဲ့အိတ်ရှိဆန်ကကျမရဲ့လက်ကိုတုံရင်နေတဲ့ပုံစံနဲ့တင်းတင်းကြပ်ကြပ်ဆုပ်ကင်ထားတဲ့သူ့မျက်လုံးထဲမှာစိုးရိမ်စိတ်တွေရှိနေပေမဲ့ကျမကတော့သူ့ကိုကြောက်ရွံ့နေမိတော့မယ်နေလို့တိတ်မကောင်းသေးဘူးလားလို့သူကမေးတယ်တကယ်တော့ကျမအခုချိန်မှာနေလို့တိတ်မဆိုးတော့ပါဘူးဒါပေမဲ့သူကကျမကိုမုန်းနေတာလေကျမနေကောင်းတယ်လို့ပြောလိုက်ရင်သူစိတ်ကျေနပ်မှာမဟုတ်ဘူးသူကကျမကိုနာကျင်စေချင်နေတာမလားဒါကြောင့်ကျမနှကန်းကိုခပ်ဖွားလေးကြိုက်ပြီးနေလို့မကောင်းဘူးလို့ပဲညာပြောလိုက်မိတယ်ကျမတကယ်ကြောက်တာကသူကျမကိုကိုဝင်ဖြစ်စေအတင်းတိုက်မှာကိုပါဒါကြောင့်ကျမအမြန်ပဲတောင်းပန်တိုးရှိုးလိုက်တယ်ရှင်စိတ်ချပါဒီကလေးကိုအကြောင်းပြပြီးရှင့်ပေါ်တာဝန်ယူဖို့ကျမအတင်းကျပ်မလုပ်ပါဘူးကျမကိုဒီကနေထွက်သွားခွင့်ပေးရင်အိမ်ရောက်တာနဲ့ကိုဝင်ဖြစ်စေချက်ချင်းတောက်လိုက်ပါမယ်ဒါကသူ့ကိုစိတ်အေးစေချင်လို့ပြောလိုက်တဲ့လိမ်ညာမှုပါကျမပိုက်ထဲကကလေးလေးတွေကိုဘေးကင်းအောင်ဘလို့နီးနဲ့မဆိုကာကွယ်သွားမှာပါဒါပေမဲ့သူကကျမကိုအံ့ဩတုန်လှုပ်စေမဲ့စကားတခုပြောလိုက်တယ်မင်းကဒီကလေးနှစ်ယောက်ကိုဒီလောက်တောင်မလို့ချင်တာလားတဲ့ဖရားကြီးကျမမှာအမွာလေးတွေရှိနေတာလားဒီသတင်းကကျမကိုပို့ပြီးကြောက်ရွံ့စေတယ်ကလေးနှစ်ယောက်လုံးကိုအင်းရှိဆန်တက်ပြစ်မှာကိုကျမအခွင့်မပေးနိုင်ဘူးဒါကြောင့်မလို့ချင်ဘူးတည်ရင်အောင်မလို့ချင်ဘူးအခွက်တရားအောင်တောင်းနိုင်တယ်လို့သူစိတ်ကြိုက်စကားတွေရစရာမရှိအောင်ပြောချပြလိုက်တယ်ကျိုးရီချန်ကတော့ဒေါသတကြီးနဲ့အခန်းထဲကထွက်သွားတယ်အဲ့ဒီနောက်ပိုင်းသူကျမစီရက်တော်ကြာပြန်မလာတော့ဘူးအစီကံတွေစီကကြားရတဲ့သတင်းတွေကကျမရင်ကိုပိုနာကျင်စေတယ်သူကလင်းရင်နဲ့စာကြီးဆောင်ထဲမှာတညလုံးပျော်မြူးနေတယ်တဲ့တညလုံးရေလဲပေးရတာအကျိန်20တောင်ရှိတယ်လို့ကြားတော့ကျမစိတ်ထဲမှာတန်တရားဖြစ်မိတယ်အိရှိဆန်ကဒီလောက်တောင်မြန်လို့လားဒါမှမဟုတ်သူ့ရဲ့အမုန်းဆုံးဖြစ်တဲ့ကျမစီကကလေးရသွားတဲ့အတီးကသူ့ကိုတုံလုံးစီလို့တခြားတယောက်နဲ့အာယုံပြောင်းနေတာလားနောက်တနေ့မှတော့ကျမမထင်မှတ်ထားတဲ့ဖိတ်ခေါ်မှုတစ်ခုရောက်လာတယ်။ဧကရင်းနဲ့မိဖုရားခေါင်ကြီးကကျမကိုတွေ့ချင်နေတဲ့ကျမတင်မင်းနဲ့ရင်ဆိုင်ရတော့မယ်လို့ထင်ပြီးတုံရင်နေမိတယ်။သူတို့ကအိရှိဆန်ကိုအသက်ထက်မကချစ်ကြတာလေ။ကျမကတော့အိရှိဆန်ကိုနှစ်ပေါင်းများစွာနှိပ်စက်ခဲ့တဲ့မိစ္ဆာမလို့ဖြစ်နေတော့ကျမကိုအရှင်လက်လက်အသားလိတက်မလားဆိုပြီးကြောက်နေမိတာပေါ့။ဒါပေမဲ့ကျမရဲ့မိသားစုအတွက်ဒီစိုးစားမှုကိုရင်ဆိုင်ရမှာပဲနန်းတော်တွေကိုဝင်လာတဲ့ခါမှာတော့ကျမမျက်စိတွေဝေသွားရတယ်။နန်းတော်ကြီးကခန့်ညားထဲဝါလုံးနဲ့ကျမဧကရရှိကိုရောက်သွားတဲ့ခါမှာတော့သူကကျမထင်ထားသလိုကြောက်စရာကောင်းမဲ့စာကျမဖေလိုမျိုးခံရပြီးသဘောကောင်းမဲ့ပုံစံရှိနေတာကိုတွေ့လိုက်ရပါတော့တယ်